မင်္ဂလာပါ။အာကျွန်တော်ခုရက်ပိုင်းပေါ့နော်ကျွန်တော်တကယ်စိတ်ဝင်စားဖြစ်နေတဲ့အကြောင်းအရာလေးရှိတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်တော်လန်ရေးတဲ့ကတော်လန်ရေးတပ်ဖွဲ့တွေတည်ဆူထားတဲ့တချင်းလေးတွေပေါ့နော်တချင်းလေးတွေဂီတလေးတွေအနုပညာလေးတွေပေါ့နော်အဲအဲ့ဥစ္စာလေးတွေကိုဒါအခုနောက်ပိုင်းမှာတော်တော်လေးကျွန်တော်တို့လည်းခွန်အားဖြစ်တယ်ပေါ့နော်အဲချို့ချင်းလေးတွေကကျွန်တော်80လောက်လမ်းမဲ့ဒါတော်လန်ခီချန်းအတွက်တကယ်ကိုခွန်အားဖြစ်စရာတွေလည်းအများကြီးပဲပေါ့နော်အဲပြီးတော့အဲဒီပေါ်မှာတကယ်ကိုပဲပေါ့နော်စိတ်နှစ်ပြီးတော့အဲတကယ်စူးစမ်းပြီးတော့ဒါဖွင့်ထုတ်ပေးနေတဲ့အဲဒေါ်လန်ပြည်သူတွေစီကိုရောက်အောင်ပို့ပေးနေတဲ့သူတွေရဲ့တချင်းလေးတွေလည်းရှိတယ်ပေါ့နော်ရှိတော့အဲ့ထဲကတကယ်ကောင်းတဲ့တချင်းလေးတွေအဲပြီးရင်ကျွန်တော်တို့ ਨੇ အမှတ်တရဖြစ်တဲ့တချင်းလေးတွေကျွန်တော်တို့အဖွဲ့နဲ့ကြုံနဲ့စုံတဲ့အချိန်မှာအဲပြန်ဆူပြပြီးတဲ့ဒေါ်လန်သူရဲ့ကောင်းနေတဲ့တချင်းလေးတွေကိုကျွန်တော်လည်းဒါကျွန်တော်ရဲ့ဒါပြည်သက်တွေကိုပြန်ပြီးတော့အဲဒါနားထောင်စီခြင်းနဲ့ပေါ့နော်နားထောင်စီခြင်းနဲ့အခုဆိုဒါကျွန်တော်တောင်ပိုင်းမိုးဆိုးအဲတောင်ပိုင်းမိုးဆိုးနဲ့တွေ့တဲ့အချိန်မှာအဲ့လူရတကယ်ပေါ့နော်တကယ်တော်တော်လေးကိုသဘောကောင်းတာဗျာဒီလားဟိုမထင်အောင်ရုပ်ကြိုင်းနေပေါ့နော်တော်တော်ကိုချစ်ဖို့ကောင်းတယ်အာစကားပြောဆိုတာတွေအကျွန်တော်တို့ကတခါမှမတွေ့ဘူးတကယ်တော့ပြောရင်ဒါပေမဲ့သူနဲ့ပထမဆုံးတွေ့တဲ့အချိန်မှာပဲလုံးဝကျွန်တော်တို့ကငယ်ပေါင်းကြီးပေါ့လို့ဖြစ်သွားတယ်အဲ့ရှုချူချီကတော့ရယ်နော်ရှုဘူးကတော်တော်ပြီးတော့တကူကြတော့မဟုတ်ဘူးပါလဲကျေနီလားမသိဘူးကျေနီကအဲ့အစည်းလိုက်ကျင်းပြီးတော့ပါစီတော့တကက်ပါစီတော့တကက်အဲ့ဒါမှလာချပေးရအဲ့လာချပေးရတခါကြမှာတော့ဟုတ်ပဲတော့ကြတာပတ်ပြီးတော့ကြတာပတ်ပြီးကြတာအဲ့ဒါကိပင်းရလွှဲလိုက်ရင်ငါဝယ်ပြီးတော့ငါလက်ပစ်ပြီးလာဘူးကိပင်းလွှဲလိုက်ကုန်ရတဲ့သားလေတော့ထောက်ကတော်တော်လုံးမပေးရဘူးဘယ်ရင်းနဲ့တကူကလာချဲအဲ့ဒါကလန့်အောင်တဲ့လေရင်းနဲ့ချောက်သွားပြီးတော့ပင်ရတယ်ပြီလားแล้วเนี่ยมาแล้วเนี่ยมาดิเป็นเนี่ยเดินไปเลยงาโดแลนเลยดิลาบ่เป็นไม่รู้ว่าไม่รู้ซีอยู่เออเอาจะไม่ทั่วเยอะกว่าเลยสิดิกุ๊กเนี่ยกุ๊กตัวเนี่ยกุ๊กๆมันโดนอยู่ทั่วมาเลยอ่ะแล้วเอาจ้าเนี่ยหาตูได้ต้อมอยู่กูได้ต้อมอยู่กูตัวเนี่ยกูกุ๊กเลยตูแลนกูก็เปลี่ยนกุ๊กเลยเออเลยสรุปเล่นว่าไอ้แลหาแล้วกูต้องตู้นี่ตู้นี่ปาไล่เลยมาตะทุ่ชิเหรอตู้ทุ่ไปก่อนเลยลิงก็ชะทุ่ชิล่ะอื
ူချိန်နဲ့သူဘတ်ဆိုပွင့်ပြီးတော့တော့သူနေရာသူကြာရင်ကြာတော့လေဒီကဝေါ်ဆိုဆင်းလာပြီးတော့ပွင့်မြန်ကိုဝမ်းမြန်ပြီးအပါဘယောက်ရောက်မှမသိဘူးအောက်ရောက်ဖွားကနေပဲဖွားကနေဟိုနေရာဆိုလေဒီမပါဘူးဩဆရာဘူးနဲ့ဒုံးကြီးဆင်းလာတော့ပဲဟိုတဲ့ဘုံချင်းနေတဲ့အတိုင်းဘုံကိုတန်းကြားရတယ်အခုကြာသွားယူတော့အပိုင်ကောင်ကနိုးစီဘူးတို့ဟိုဟိုလာတတာတော့သွားလိုက်လေညစ်ပြီးတော့စလိတ်ဆိုလဲကြိုးပြီလေမတော့ဘူးသွားလိုက်ရဲကောင်လေအားတကယ်ကိုအဲချစ်ခင်လေးစားဖို့ကောင်းတဲ့လူကြီးပေါ့နော်ပျော်ပျော်ကြီးနေတတ်တယ်အာပြောဆိုတာတွေကလည်းတကယ်ဟိုလေးစားစရာကောင်းတယ်ပေါ့နော်ခံယူချက်တွေစိတ်တတ်တွေကလည်းအရန်ကောင်းတယ်အဲသူဆိုပြတာလေးမဟုတ်လို့ကျွန်တော်အမတ်တရားအနေနဲ့အခုလိုပြန်ပြီးတင်ပေးတာဖြစ်ပါတယ်ပေါ့နော်ဆိုသွားတဲ့ပုံစံကလည်းတကယ်လမ်းစားဂစ်တာကိုပြောင်းပြန်တီးသွားတာပေါ့နော်ဂစ်တာကြီးကိုပြောင်းပြန်တီးသွားတယ်အဲပြီးရင်လုံးဝလက်တန်းဆိုသွားတယ်အဲတကယ်ကိုနားထောင်ရတဲ့အချိန်မှာကျွန်တော်လိုပဲသဘောကျနှစ်သက်လိမ့်မယ်လို့ကျွန်တော်လည်းယုံကြည်တယ်ပေါ့နော်အဲပြီးရင်ကျွန်တော်လည်းနောက်ထပ်ဒီအဲဒီတခြင်းလေးเนี่ยပတ်သက်တဲ့ဟာကြီးပေါ့เนาะကျွန်တော်အခုဆိုရင်ကျွန်တော်တို့ဒါနောက်ခံ music အသုံးပြုနေတဲ့တခြင်းလေးလည်းရှိတယ်ပေါ့เนาะအဲ့လိုတခြင်းလေးတွေအပြုံမှာနောက်ထပ်တော်လိုင်းနဲ့တက်ဆိုင်နဲ့တခြင်းတွေထပ်ပြီးတော့ကျွန်တော်တို့အခုလိုမျိုးပုံစံလေးနဲ့တင်ပြပေးနိုင်ဖို့စူးစမ်းနေတာရှိပါတယ်ပေါ့เนาะအဲ့တော့အခုလက်ရှိဒါဥတော်ရဲ့တခြင်းလေးကိုလည်းနားဆင်ပေးကြပါအောင်ပေါ့เนาะdang ele
chain ma phi da shi pyo ni ma be phi ne a me chano chao khong yu ya me a khu chano sit da ji phin ne de ana shi to le yi twa chou za yin ma chi tu ne ja re ni ko re tu ro pe me re si go kon se ja re tu no ja ro wa ne ne re le ho we ga kon ye mo ma pe ne me e jan ji ne kon kon na yu ตางเอลีอภิเนมิจิตะตางเอลี